ยัสสะเวยะเยเตยธรรมะโกนายุปิธรรมะอติริยัสสิลาเดนอกมิมิรุเยโกถุยอมัตตยะสกามะโกเลสสังกังเกราเวဖြစ်တယ်ထေရကထာလို့ခေါ်တယ်ပါဠိစာပေမှာမတန်တင်ထားတဲ့အတိုင်းထိုမနေမြတ်တို့ရဲ့အမတ္တယစကားတွေဟာ ကျမ်းစာရသူတို့အတွက်ဘောဓုတ္တအဖြစ်ုံများမကဘဝသင်္ကန်းစာတွေနဲ့ရရှိနိုင်တာဖြစ်တယ်။ဒါကြောင့်မို့မထေရမြတ်တို့ရဲ့အမတ္တယစကားတွေကိုနာယူမှတ်သားပြီးမိမိတို့ရဲ့ဘဝလမ်းမှန်ကြအောင်မိမိတို့ကိုယ်တိုင်ပြုပြင်ထိန်းသိမ်းသွားကြရမှာ။ရသော်ပြရဲ့ဆုံးမနဲ့အညီနေ့စဉ်မှာလောကီဆောင်ရည်တည်ထိုင်ကြရမှာဆိုတာ သဘောပေါက်နားလည်ကြမှာဖြစ်ဘဝဆိုတာပတ်ဝန်းကျင်နဲ့မိမိတို့အကျိုးပေးရာနေရာဌာနအားလျော်စွာဘဝရှင်သန်မှုအတွက်စာဝတ္တီပြည့်စုံမှုအလုံးလုံးကြရတယ်အဲ့ဒီလိုလူတိုင်းလူတိုင်းကိုယ်စီအလုံးလုံးကြရတာဘဝမှာလူတိုင်းလူတိုင်းလှုပ်ကြရတဲ့ ဘဝကပေးလိုက်တဲ့တောင်းတရားပဲဖြစ်တယ်ဘုရား။ယေရှုဗျာကိုယ်တိုင်ကလည်းဒီတောင်းတရားတွေကိုလွတ်တင်လှုပ်ထိုက်တယ်လို့ပဲဟောတယ်။တန်တရာဟောကမလွတ်သေးခင်မှာမကန်နဲ့လမ်းကြောင်းပေါ်ကရှောင်းလန်းပြီးတော့အလုံးလုံးဖို့တာအရေးကြီးတယ်။ဘဝရလာလို့ရှင်ဘဝမှာအသက်ရှင်သန်မှုဆင်းရဲဒုက္ခတွေနည်းပါးပြီးချမ်းသာဒုက္ခတွေရရှိမှု လူတိုင်းလူတိုင်းကိုယ်စီအသိဉာဏ်နဲ့တတိတရားနဲ့ကြိုးစားအားထုတ်ကြ။အဲ့ဒီလိုကြိုးစားအားထုတ်တဲ့အခါမှာအသိဉာဏ်တို့တတိတရားတို့ကိမ့်မဲ့သွားပြီဆိုရင်လူတွေဟာဆောင်ထက်ရမယ့်ကိုကျင့်တရားတွေပြပြလို့မမှန်ကန်တဲ့လှုပ်တွေကိုလှုပ်မိပြီဆိုလို့ရှင်ဘဝမှာနိမွန်းသွားကြပြန်။အဲ့ဒီလိုနိမွန်းမသွားအောင် ရသော်ဗျာရဲ့အဆုံးအမတွေကိုလိုက်နာဖို့လိုအပ်တယ်။အဲ့ဒီလိုမဟုတ်ဘူးဆိုရင်သာဝတ္တိဘဝဖူလုံယုံတာဖြစ်ပြီးတော့ကိုယ်ဘဝကနိမောပြီးဆုံးရှုံးနေတာမှုတွေနဲ့ကြုံကြရတယ်။တဏ္ဍာလောကကြီးတစ်ခုလုံးကိုခြုံကျစ်လိုက်လူတွေနဲ့အဆင့်နှိမ့်ကြပြီးတော့ဆင်းရဲဒုက္ခရောက်ရှိနေကြတယ်တရဝါတွေဟာ မြောင်များစွာရှိပေါ့လူတွေအလုံးမြင်နိုင်ကြတဲ့တရိစ္ဆာန်လောကဆိုတာကိုကြည့်လိုက်တရိစ္ဆာန်ဘဝရောက်နေကြတဲ့သရဝါတွေဟာဆင်းရဲဒုက္ခကြီးစွာဖြတ်တန်းနေကြသူတို့ရဲ့အခြေအနေဆိုးတဲ့သရဝါမျိုးတွေလည်းလောကမှာရှိသေးတယ်ဒါမှလူတွေမသိနိုင်တဲ့အခြေအနေအလွန်ဆိုးတဲ့ဘဝရောက်နေကြတဲ့ ငရဲသူငရဲသားတွေပြိတ္တာတွေဆိုတာလေတတ္တလောကကြီးတစ်ခုလုံးမှာရှိနေကြရေအောက်ကဘာမှာဆိုရင်အလွန်ထူးဆန်းတဲ့သရဝါကြီးတွေတာဒီကနေ့ပဲဂျာနယ်တစ်ဆောင်ထဲမှာဖတ်လိုက်ရတယ်ဖိလစ်ပိုင်ကမ်းခြေမှာလာတင်တဲ့အလွန်ထူးဆန်းတဲ့သရဝါကြီးတကောင်ကမ်းခြေမှာမျောလာရတဲ့ကမ်းတင်ပြီးတော့တခါမှမမြင်ဘူးတဲ့ရေသရဝါကြီး ပုပ်ပွားနေတဲ့ဣဒ္ဓဝါကြီးတကောင်ဟာပင်လယ်ကမ်းခြေမှာတင်းလို့ထူးဆန်းအောင်ဟောပွဲရတယ်တွေ့ရတယ်ဆိုအဲ့တော့တတ္တလောကဆိုတာအမြဲတမ်းဆန်းကျင်ဆန်းကျင်နဲ့တတ္တလောကတွေမှာမြတ်စွာဘုရားတရိစ္ဆာန်လောကဟာဆန်းကျင်ဆုံးပဲလို့ဒီလိုခေါ်တယ်မျိုးပေါင်းလဲအမြဲတမ်းများတယ်အမြဲတမ်းများပြီးတော့ပုံစံလဲအမြဲတမ်းမှ ကိုယ်ပြန်ချမ်းသာကြတယ်တိရိစ္ဆာန်လောကကုန်းပေါ်မှာဖြစ်တဲ့တိရိစ္ဆာန်ရေထဲမှာဖြစ်တဲ့တိရိစ္ဆာန်အမျိုးဆုံးနေအောင်လူတွေမသိနိုင်လောက်အောင်ထူးဆန်းတဲ့တိရိစ္ဆာန်လောကကြီးတစ်ခုလုံးဘဝရဲ့အကျိုးပေးမကောင်းလို့တော့ဘုံကိုလုံးတဲ့အလုပ်တွေရဲ့မှားယွင်းချွတ်ချော်မှုကြောင့်အဲ့ဒီလိုဆင်းရဲဒုက္ခကြီးတဲ့တိရိစ္ဆာန်ဘဝကိုရောက်ကြရတယ်ဆိုတာဘုရားဗဒဝင်နေနေနဲ့
ตะขันยุฉีทา जा ตะตะโลกะอีตะคูโลกู बदुरीगा नौ मोने डाले जो सुन बदु मजू मिमी मूसोरे कोई लो ये डेगा नौ मोने रे सुरा ठेंशा ऐ लो ये लो सुरे कंडियारे गोट खा बदुगा नौ मोठा रों सो किले तारे का नौ मोठा किले दार सुरा लुरिये तना सेठे माप्चे लाले ये न्यूरे तबारे पुलाऊने तबारे ऐ लो टेयाम न्याटामु मटेयामुरे उपचसी डे တရားမြတ်တာမှုကင်းပြီမတရားမှုတွေဖြစ်စေတတ်တဲ့စိတ်တွေသဘောထားတွေကိလေသာတွေဒုက္ခဘဝတစ်ခုရလာပြီဆိုလို့ရှင်တုံးမေတ္တာတကုမှာအပြန်အလှန်ကျင်နာတရားမေတ္တာတရားထားရမယ်အစာလူတွေမှာရက်စက်တယ်ကျင်နာကင်းမဲ့တယ်ဆိုတဲ့လောက်ရတဲ့ဘဝအတွက်အင်တာမအန္တရာယ်ကြီးတဲ့လောက်ရတဲ့ဖြစ်တယ်ဒါကြောင့် ရသော်ဗျာဒခင်ကိုရောဗျာကဓမ္မဝိဟာရလို့ခေါ်တဲ့မြင့်မြတ်တဲ့စိတ်နေသဘောထားတွေမြင့်မြတ်သောနေခြင်းအားဖြင့်တဝုဒ္ဓဂျိုးစီဝါကိုလိုလာတဲ့မေတ္တာတရားဆင်းရဲဒုက္ခရောက်နေလို့ရှိရင်ကုကြီးဆောင်မခြင်းနဲ့အကျဉ်းတရားကိုယ်ရဲ့တာလွန်သောတဲ့ပုဂ္ဂိုလ်တွေကိုဝန်တာချီးနှူးနိုင်တဲ့ဟူရိတာတရား တိခဉ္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 
ကံစိုးတွေပဲဖြစ်တယ်အဲ့ဒီဆိုးတဲ့ကံတွေရဲ့အကျိုးပေးဟာခုနပြောတဲ့တရိစ္ဆာန်လောကဓိရဆိုးသွားရင်ငရဲဆိုတဲ့ဘုံဝအောင်ရောက်ဒါတတ္တလောကကြီးတစ်ခုလုံးကိုလွှမ်းမိုးနေတာလူတွေရဲ့တဏ္ဍာမှာဖြစ်တယ်မကောင်းတဲ့စိတ်တွေသဘောထားတွေထားနေအောင်ကြိုးစားကြရမှာဖြစ်တယ်ဒီတဘောကတစ်ခါလောက်ကြိုးစားလိုက်ပြီဆိုရင်အချိန်တွေဟာများစွာကောင်းမွန်သွားနိုင်တယ်ဖြစ်တယ်ဒါကြောင့်မို့ မထေမြတ်တို့ရဲ့မတ္တရာစကားတွေနဲ့ပတ်သက်ပြီးသူတို့ရဲ့ဘဝသင်္ကန်းစာတွေကိုမိမိရဲ့ဘဝသင်္ကန်းစာအဖြစ်ရယူပြီးတော့ကိုယ်လမ်းကြောင်းကိုယ်ဘဝလမ်းကြောင်းဖြောင့်တောင်းအောင်ဘယ်လိုဘဝမျိုးကနေပဲဖြစ်ဖြစ်ကိုယ်လမ်းကြောင်းကိုဖြောင့်တောင်းအောင်ကိုယ်သာလည်းအဓိကကိုယ်သာလည်းဗရာဏဆိုတဲ့အတွေးတွေမြတ်စွာဘုရားသွန်သင်ထားတဲ့အတိုင်းအတ္တဟိအတ္တနောနာထောကောဟိနာထောပရောတိ အာကိုရမှာကိုယ်ကိုပဲအာကိုကိုယ်ကိုအာကိုတယ်ဆိုတာကိုယ့်ရဲ့စိတ်ကောင်းနှလုံးကောင်းနဲ့ကိုယ့်ရဲ့လုပ်ရကိုပဲအာကိုရမှာဖြစ်တယ်စိတ်ကောင်းနှလုံးကောင်းမရှိဘူးဆိုရင်ကိုယ်ပဲခံရမှာဖြစ်တယ်အတ္တနာဟိသူတ္တန္တေနနာထံလဘတိဒုံလဘမိမိကိုယ်တိုင်ကောင်းပြီဆိုလို့ရှိရင်ကိုယ့်အတွက်အာကိုရတယ်ရမယ်ဆိုတဲ့ဘုရားရဲ့အဆုံးအမတရားဟာအလုံးမှတ်သားစရာကောင်းလို့နေစဉ်ဘဝနေထိုင်
Tilo demo. Aven lolo, nizen lo de kama. Meta karuna murida ubeka chikambiro. Yemiate, sidi the water in it, look dome solution. Peroma, out dancha, doma, obu. Yemiate, sidi the water, the Yemiate buago, some gentle man, pshete sure. Yabura, so much yaro. The dita, Mimiro guama. Out then, no dancha, doma. Say to Kaya on, don't put at it. Agudu diari, nen and neo. ထက်တန်းရောက်အောင်တွန်းပို့နိုင်တဲ့ကုသိုလ်တရားတွေကုသနာမှာများတဲ့များအောင်နေစဉ်ဘဝမှာနှလုံးသွင်းဆင်ခြင်ပြီးတော့လောကီဆောင်ရွက်ဖို့ဟာအရေးကြီးတယ်ပေါ့ဒါကြောင့်မို့မြတ်စွာဘုရားက
ดูเรซอราญัสสีณะลงชื่อเดตะลงก็ซีบัวชาดัดผู้ด้วยตะลงก็တော့โกชินเตยอะด้วยหลุဆိုပြီးတော့ဖယ်ရန်ချထားရှစ်เนาะญัสสีတစ်ခုကဘာကိုကြည့်ရမလဲလို့ဆိုရင်မရသေးတဲ့စီစဉ်ဥစ္စာတွေဘယ်လိုရအောင်ရှာရမလဲရထားတဲ့စီစဉ်ဥစ္စာတွေဘယ်လိုတိုးတက်ကြီးပွားအောင်ဘဝမှာအဆင့်မြင့်အောင်ဘယ်လိုလုပ်ရမလဲဆိုတဲ့အသိပညာပဲဖြစ်တယ် ကျန်မျက်စိတလုံးကတော့အကောင်းနဲ့အဆိုးအကြောင်းနဲ့အကျိုးပြည့်စည်တာနဲ့အပြည့်မရှိတာခွဲခြားသိပြီကိုချင်းတရားကိုထိန်းချောင်းပေးတယ်ပညာပြည့်စည်တယ်ဖြစ်အဲ့တော့လူတွေမှာပဂရိမျက်စိနှလုံးရှိတယ်လို့ပဲလူ့ဘဝရောက်လာလို့ရှိရင်အမြင်နှမျိုးမျက်စိနှမျိုးနဲ့ထိန်းချောင်းသွားပြီဆိုရင်ဒီလူဟာဘယ်တော့မှအောက်တန်းနောက်တန်းရောက်မှာမဟုတ်ဘူးအလင်းမှအလင်းတို့သွားမဲ့ပုဂ္ဂိုလ်တွေ အဆင့်မြင့်တဲ့ဘဝကအဆင့်မြင့်တဲ့ဘဝပဲရောက်သွားမှာတေချာတယ်ဆိုတော့အဲ့တော့ကိုယ့်ကိုယ်ကိုသင်္ကန်းစာယူပြီးတော့ငါဖဲကိုဥတီပြီးသွားနေတယ်လဲဆိုတာကိုယ့်ကိုစမ်းစစ်ရတယ်နေစင်နေအများငါလုပ်နေတဲ့အလုပ်တွေဟာမေတ္တာကရုဏာမုဒိတာအခြေမခံတဲ့အလုပ်လားအခြေခံတဲ့အလုပ်လားသို့မဟုတ်အပြစ်ကင်းတဲ့ကုသိုလ်လုပ်လားအပြစ်ရှိတဲ့အကုသိုလ်လုပ်လားဒါနှစ်ခုချိန်ပြီးတော့ကိုယ့်ရဲ
ပြည့်မြတ်တဲ့စိတ်နေသဘောထားတွေရရှိအောင်ကြိုးစားလှုပ်ဆောင်ခြင်းဟာမှန်ကန်တဲ့လမ်းကြောင်းပေါ်တက်လမ်းခြင်းမဖြစ်တဲ့ဒါကြောင့်မထေမြတ်တို့ရဲ့ဒီအမတ်တရားစကားတွေမတန်းနာယူပြီးတဲ့အခါမှာဘဝအတွက်သင်ခန်းစာရဖို့ဖြစ်တယ်ပေါ့အခုဒီကနေ့ 40 တပါးမြောက်တဲ့သီရိဝတ္ထမထေမြတ်ရဲ့အမှတ်တရားစကားကိုမှတ်တမ်းနိုင်ချရအောင်စတင်ပြီးတော့မှတ်တမ်းနိုင်ချမယ်ဒီမထေမြတ်ကတော့သူ့ရဲ့ဘဝအတွေ့အကြုံတစ်ခုသူပြောတာဖြစ်တယ်ဘယ်လိုပဲဖြစ်ဖြစ်ကိုယ်လဲကိုယ့်ဘဝအတွေ့အကြုံသူလဲသူ့ဘဝအတွေ့အကြုံ ဘဝအတွေ့အကြုံတွေကိုခြေခံပြီးတော့လူတယောက်ဟာအောင်မြင်မှုပန်းနိုင်ကိုလှမ်းကိုင်ပေါ်ရတာတိကဖြစ်တယ်။များသောအားဖြင့်မထေမြတ်တေဟာသူတို့ရဲ့ဓမ္မအမြင်တွေနဲ့သူတို့အောင်မြင်မှုရလာတာတွေကိုခေါ်ကြိုးကြတာဖြစ်တယ်။အဲ့ဒီထဲမှာသူတို့ဘဝဇာလန်းလေးတွေကိုကိုကတစေတစောင်းအခက်အခါကြီးလိုက်လို့ရှင် ကိုယ်ဘဝအတွက်တန်ဖိုးရှိတဲ့သင်္ကန်းစာတွေကိုလည်းရယူနိုင်တယ်ပေါ့အဲ့တော့ဒီပတိမြတ်ရဲ့ဘဝအခြေအနေကိုပထမစတင်ပြီးတော့လေ့လာကြည့်ရအောင်ရှင်လျားတဲ့တန်တရာခရီးထဲမှာခေါင်းကြီးတို့တွေလည်းခရီးသွားနေကြတာဒါဖြစ်တယ်နော်ဘယ်တော့ကစပြီးဒီခရီးသွားနေကြတယ်ဆိုတာမပြောနိုင်ဘူးအခုလက်ရှိဘဝကိုကြည့်မယ်ဆိုရင် လူသားတယောက်ပွားတဲ့ခရီးသွားနေချင်ဘဝအဲဒီလိုလူသားတယောက်ဖြစ်တဲ့ဘဝရရှိနေပြီဆိုရင်ဘာတွေလုပ်တဲ့မလဲဆိုတာဒါအရေးကြီးတယ်နော်အဲ့တော့ဒီသီရိဝတ္ထဆိုတဲ့ဒီမထေမြတ်ဟာဒီကဘာကကဘာဆိုတာအခုဒီဘုန်းကြီးတို့နေထိုင်ရတဲ့ကဘာမြေကြီး ဒီကဘာမြေကြီးလို့တသောင်းသောစကြဝဠာတွေအခြားစကြဝဠာတွေလည်းရှိတယ်ပေါ့အခုဘုန်းကြီးတို့နေတဲ့စကြဝဠာလို့ခေါ်တဲ့ကဘာမြေကြီးတစ်ခုအဲ့ဒီကဘာမြေကြီးပေါင်းမြောင်များစွာကုံဆုံးကျော်လွန်ခဲ့တာဖြစ်တယ်သင်္ခါရဆိုတာဘယ်အရာမှသာဝရတည်ရှိတာမဟုတ်ဘူးအလုံးမှာ ဖြစ်ပေါ်လာပြီးနောက်ပြည့်စည်သွားကြတာဖြစ်တယ်အဲ့တော့ဒီကဘာမတိုင်ခင်ကကဘာတွေမြောင်များစွာဖြစ်ခဲ့တဲ့အထဲမှာ60နဲ့တကဘာကိုပြန်ကြည့်လိုက်မယ်ဆိုရင် 60 တကဘာမြောက်ကကဘာမြေကြီးဒီလိုစัจ java လာမှာဝိပတ္တိဆိုတဲ့မြတ်စွာဘုရားပွင့်တယ်အခုဒီကနေ့ကဘာမှာဂေါတမဗုဒ္ဓပွင့်ထားတယ်
นายมตาจาเอ้อแล้วเว้ย60ตะกว่าเด็กก็วิปัตติโหลขอเลยยศสอบยาตะสุปนหมู่เก้าเลยเอริปนหมู่ตรงน่ะวิปัตติเนี่ยสอบยาเล่แท้มาคู่อมัตตยะสกาเปล่เตติโกตะมะเทหาลุบวะเหี่ยวชิงน่ะแกเอ้อตะบัวลงอ่ะลุบวะจีเว้ผิดตาไม่หอกกู ဘုရားမျိုးစုံတန်တရာကျင်လိုက်တာအဲ့ဒီထဲမှာဝိပဿနာမျိုးစုံပြပွင့်တဲ့အချိန်သူဟာလူ့ဘဝရရှားလာတော့ယသောဗျာနဲ့ဆုံတွေ့တဲ့အခါဖခင်ကိုကြည်ညိုတဲ့စိတ်ဓာတ်တွေအခုဘုန်းကြီးတို့တွေဟာလဲယသောဗျာပြိဋိဘံစံပြီးတဲ့နောက်မှာလူလာဖြစ်ကြတယ်လူလာဖြစ်တဲ့အခါမှာမိမိတို့ရဲ့ကံကောင်းထောက်မှလို့ဘုရားဘာသာထွန်းကားတဲ့နေရာမှာ လူလာဖြစ်ကြတဲ့အခါမှာမြတ်စွာဘုရားရဲ့အဆုံးအမတရားတော်တွေကိုကြီးညိုကြတယ်လေးစားကြတယ်ဆိုလို့ဘုရားဘာသာဝင်ဖြစ်ပြီးကုသိုလ်ကောင်းမှုတွေပြုကြဘုရားကိုယေရှုပြီးစေတီပထိုးတွေကိုရှ िख ိုးကြတယ်ပူဇော်ကြတယ်ဒီလိုတော့ဘုရားတက်တော်ထင်ရှားဘုရားကိုပွင့်လိုက်တဲ့ဒီသီရိဝဒအလောင်းအမျိုးကောင်းတာဝိပဿနာမြတ်စွာဘုရားကိုကိုယ်တိုင်ဖူးမြင်လိုက်ရတဲ့ သူဖြစ်လို့အလွန်ကံကောင်းတယ်အလွန်ကံကောင်းတော်လည်းပဲသူလုံးတိုင်တဲ့ခုသူကဘုန်းကြီးတို့တွေနဲ့သိပ်မကွာပါဘူးเนาะသူပါလောက်တော်မှုလို့ဆိုဝိပဿနာမြတ်စွာဘုရားကိုပန်းနဲ့ပူဇော်တဲ့ခုသူကောင်းမှုတစ်ခုလုပ်လိုက်တယ်ဒါပဲလုပ်တာเนาะဖျားပွင့်လို့ကြုံလို့ပန်းနဲ့ပူဇော်ခဲ့တယ်ဖျားတရားလဲနားတယ်လိုက်နာဆောင်ရတာတွေလဲကုသိုလ်တွေလုပ်လိုက် တော့တော့အဓိကသူလုပ်ခဲ့တာတော့အမတ်တရားမြတ်စွာဘုရားကိုပန်းနဲ့ပူဇော်ခဲ့တယ်။ကျောင်းဆောင်လူခဲ့တာလည်းမဟုတ်ဘူး။နော်။တခြားကောင်းမှုတွေလုပ်တာလည်းမဟုတ်ဘူး။ပန်းနဲ့ပူဇော်ခဲ့တဲ့ကုသိုလ်ကောင်းမှုလို့။အဲ့ဒီကုသိုလ်ကောင်းမှုကြောင့်တက်တန်းစေလို့ဘဝခရီးထွက်ခွာရတဲ့အခါမှာနတ်ပြည်ရောက်လိုက်လူပြည်ရောက်လိုက်နဲ့တန်တရားကျင်လဲပြီးတော့ သူဟာသူများနေထူတန်တရားထဲမှာချက်ဝိပဿနာမြတ်စွာဘုရားထာကတရားနာရလို့တန်တရားဟုတ်ကကျွတ်သွားတာမဟုတ်ဘူးသူလည်းကျွတ်နိုင်တဲ့အနေထားမရှိဘူးခေါင်းကြီးတို့တွေလည်းအခုဘောမဘုရားရဲ့လက်ထက်မှာဘုရားတရားတော်ဒီနာခွင့်ရတော်လည်းပဲကျွတ်တန်းဝင်လောက်တဲ့ပါရမီမရှိသေးရင်ကျွတ်တန်းဝင်အောင်မှာမဟုတ်သေးဘူးเนาะလူရဲ့ အဲ့တော့ကျွတ်တန်းမဝင်ရစေကမှုကောင်းတာတွေလုပ်ဖြစ်ဖို့ကပို့အရေးကြီးတယ်။ကောင်းတဲ့ကုသိုလ်ကသာလေမိမိအတွက်အားကိုးရာဖြစ်မှာဖြစ်တယ်။ဒါကြောင့်မို့ဒီမှာဒီအမျိုးကောင်းသားဟာပန်းနဲ့ပူဇော်တဲ့ကုသိုလ်ကောင်းမှုကိုကြောင်းပြုပြီး60နှစ်ကဘာ60တကဘာကြာအောင်ဘဝခရီးကိုဖြတ်တန်းလိုက်တယ်။ဂေါရဝမြတ်စွာဘုရားပွင့်တဲ့အခါမှာ ราชชูမြို့ချမ်းသာကြွယ်ဝတဲ့မိသားစုတွေမှာလူလာပြန်ဖြစ်ပြန်အဲ့လိုလူဖြစ်တဲ့အခါမှာဂေါရဝဘုရားပွင့်တာနဲ့စုံစည်းပြန်เนาะအဲ့ဒီလိုစုံစည်းရတာဟာဝိပဿနာမြတ်စွာဘုရားနဲ့တွေ့တော့ကပူဇော်လှူဒါန်းခဲ့တဲ့ကုသိုလ်ကောင်းမှုချီးညိုတရာဖြစ်ခဲ့တဲ့ကုသိုလ်ကောင်းမှုရဲ့စွမ်းအားတွေနဲ့သူ ဒီလိုအနေထားမျိုးကိုရရှိသွားတယ်လို့ပြောအဲ့တော့ချမ်းသာကြွယ်ဝတဲ့အမျိုးသားဖြစ်ပြီးတော့သူ့ကိုသီရိဝဋ္ဌချက်တည်အားဖြင့်တိုးတက်သူဂုံချက်တည်တိုးတက်သူဆိုတဲ့နာမည်နဲ့သီရိဝဋ္ဌလို့အမည်ပေးထားတယ်သီရိဝဋ္ဌဟာချမ်းသာကြွယ်ဝတဲ့ဂုံရှိသီရိရှိပုဂ္ဂိုလ်တစ်ဦးဖြစ်တာ ရသော်ဘုရားသခင်ကိုရောမြတ်ဖရာအဖြစ်သို့ရောက်တဲ့အခါမှာဗိမိတာရမင်းကြီးကိုဂတိပေးခဲ့တဲ့အတိုင်းတပည့်စကြတရားဟောပြီးဣတိပတနာမှာတဝါဆိုဝါကျွတ်တဲ့အခါမှာဆောင်းရသည်ဥရဝေလကတ္တဝအမှုရှိတဲ့ယသိတထောင်တရားဟောချစ်ချွတ်အဲ့ဒီယဟန်တထောင်နောက်ပါခြံရံပြီးတော့ ဘိမိတာရမင်းကြီးထံဂတိပေးခဲ့တဲ့အတိုင်းရာဇယုံမြို့ကိုဖျားကြွလာအဲ့ဒီကြွလာတဲ့အခါမှာ
เออตะตองณท่องเนาะเบมิตาระเมเนี่ยยุทธุမျိုးသားတွေအားလုံးဟာမြတ်စွာဘုရားကြွလာတယ်ဆိုတဲ့အခါราชโยမျိုးအနီးကထန်းတော့ဥယျာဉ်ထဲမှာတွားရောက်ပြီးတော့ဖူးမြော်ကြဆရာဟန်တထောင်နဲ့မြတ်စွာဘုရားကိုတွားရောက်တွေ့ဆုံဖူးမြင်တယ်အဲ့ဒီတွေ့ဆုံနဲ့ပွဲကိုဘိမိတာရတမဂမအာ ဘိမိတာရမင်းကြီးနဲ့ဆုံတွေ့ပွဲလို့ဒီလိုတတ်မှတ်တယ်နော်ဒါဆိုကြမျိုးကလူတွေအိုးတဲတဲ့ဘိမိတာရမင်းကြီးအမှုစုပြီးတော့လူတွေဟာမြတ်စွာဘုရားကြွလာတာအထူးဆန်းပေါ့အဲ့ဒီတရားနာဖို့ချစ်ခိုးဖို့တွေ့ဆုံဖို့ဆိုပြီးတော့ရွယ်ချက်မျိုးမျိုးနဲ့မြတ်စွာဘုရားကိုလာရောက်ပြီးတော့ဖူးတွေ့ကြပိဋကတ်ထဲမှာ ตีริวุฒะဆိုတဲ့ราชโยမျိုးကသူ့ချွေလဲပါလာခဲ့တယ်ပေါ့အဲ့လိုပါလာပြီမြတ်စွာဘုရားကပေမိတာရမင်းကြီးနဲ့ရောက်ရှိလာတဲ့ပိဋကတ်တွေကိုတရားဟောတယ်အဲ့ဒီတရားဟောတဲ့ပွဲမှာသူ့ကိုจุတန်းဝင်နေပါ냐မတန်နေပါမရှိဘူးပေမိတာရမင်းကြီးအမှုပြုတဲ့ပြိတ္တ တော်တော်ပါဖြစ်ကိုရောက်သွားပြီ။ဇန်နေပိဋကတ်တွေကမြတ်စွာဘုရားကိုစီကတ်တဲ့ဥပဒကဥပဒိကမှဖြစ်ခံယူကြ။အဲ့ဒီပထမဆုံးရာဇဂျုံမျိုးကိုကြွားတဲ့ခရီးမှာမြတ်စွာဘုရားရဲ့အဆုံးအမကိုကြီးညိုမြတ်လို့တဲ့ပုဂ္ဂိုလ်တွေဟာများစွာတိုးတက်ပေါ်များလာခဲ့တယ်။မြတ်စွာဘုရားဟာပေမိတာရမင်းကြီးရဲ့ပင်လျောက်ချက်ကြောင့်နန်းတော်ကို ဆုံးဖို့မေးကြွားတယ်ရဟန်းတထောင်နဲ့ပြီးတဲ့အခါကျတော့ဝေလူဝဥယင်ကိုလှူတယ်ပြိဋ္ဌာဟာအလွန်များတဲ့ပေါ့အဲဒီဆုံးအဲ့ဒီအလွန်များတဲ့ပြိဋ္ဌာထဲမှာတူပါဝင်ဖြစ်တဲ့သီရိဝတ္တမြတ်စွာဘုရားကိုဖူးတွေ့လိုက်ရတဲ့အခါမှာချီညိုစိတ်တွေဖြစ်တယ်အဲ့တော့ဒီလိုချီညိုစိတ်ဖြစ်ဖို့ဆိုတာအစိမ့်သက်တက်ကဖြစ်ဖို့မလို့ကိုယ်စက်တက်ကဘာတော့ကဝိပဿနာမြတ်စွာဘုရားနဲ့ဆု
ရှိတယ်ခေါ်တော်မြတ်စွာဘုရားလက်ထက်အလွဲတခုချင်ညိုတဲ့တရားတရားတွေဖြစ်ပေါ်တာဘုန်းကြီးတို့တွေလည်းအခုခေါ်တော်မြတ်စွာဘုရားလက်ထက်မှာဘုရားကိုချင်ညိုတဲ့စိတ်လေးတွေဟာအလဟတဖြစ်တော်မှာမဟုတ်ဘူးနောက်ဘုရားတွေနဲ့တွေ့တဲ့အခါဒီချင်ညိုစိတ်နဲ့ပဲအခြေခံပြီးတော့ချင်ညိုစိတ်ကိုခြေခံပြီးတော့ဘုရားဟောတဲ့တရားတွေမှာအဆုံးမတွေကိုနာပြီးမိမိတို့ရဲ့ ဆန္ဒအားရတာနောက်ဆုံးမှာတန်မြေဝကလွတ်ကြမှာဖြစ်တယ်ဒါကြောင့်အခုလိုမုံမြတ်တဲ့စိတ်နေသဘောထားတွေကိုယ်ရင်နဲ့နှလုံးထဲမှာဖြစ်တာမြဲတယ်တန်မိုးရှိတဲ့ယရနာတစ်ခုပမာချီးပွားတွတ်တဲ့ဆုပ်ယုတ်ပြပြမသွားအောင်ထိမ့်သိမ်းထားတယ်နော်လောကလူသားတွေကတန်မိုးရှိတဲ့ယရနာလို့ဆိုပြီးတော့တယူတယ ခရုတစိုက်တိန်းတာကတော့ရွှေတို့ငွေတို့စိန်တို့သာဖြစ်နေတယ်အဲ့ဒီစိန်ရွှေယရနာတွေတဲ့ပုတ္တံမိုးရှိတာဖရာကိုကြီးညိုတဲ့တရားစိတ်ကပုတ္တံမိုးရှိပါတယ်ဒီကြီးညိုတဲ့တံမိုးကြီးမားတဲ့တရားစိတ်ရသော်ဖရာကတရားတရားကိုတတ်တာဒဏ္ဍာတရားဟာတကယ်ဥစ္စာပဲလို့ဒီလိုခေါ်တာနော်အဲ့ဒီတံမိုးကြီးမားတဲ့ ตราสิทธิ์นี้ผู้มิมิรู้ยินแล้วมาตั้งถาบ่รู้ดิตราเตียะนี่ก็นี่ไปแล้วเสร็จไปตันเตียะก็หลุดผู้ด้วยเฉยนี้ตะคู่พันนี้ไปผิดเอ๊ะดีกะนี้พระเตียะตันหาจีญูได้ตราสิทธิ์นี้ก็อมัตตะเมตันโมไม่ใช่หูหลุมาอ๋อไม่ได้ตู้เยกะเต็นซ้องช่องหมู่ผู้ยิรู้ดิฤหายาชิมมาเตชาเลยบ่ดีမျိုးกองทหาร วิบัติเมษวาพระองค์ละแท้ก็อะคุโลจีญูสิทธิ์เดรี่จ่องตูหาโกรมะพระองค์เนี่ยတွေ့တဲ့အခါမှာตระปตันนะจีมาสွာဖြစ်ပေါ်ပြီးတော့လာခဲ့တယ်จีมาสွာဖြစ်ပြီးတော့နောက်ဆုံးမှာလူ့ဘဝခွာရှောင်ပြီးတော့ရဟန်းပေါင်းတို့ကူးပြောင်းပြီးเมษวาพระองค์ရဲ့အဆုံးအမအပြည့်အဝလိုက်နာဖို့ဆိုပြီးတော့တရားကျင့်မှု
ตังงานวะไล่ตะปองราชโยมอยู่อนิมาชื่อเดตองงาลงเนี่ยมาบาเวဖြစ်เดวีภาระตองเนี่ยปันตวะตองซ้องตองฉีต้อยะกัมปทันเจ้ามาตั้วพี่တော့ตุหาเตียถ่ายเอริลูอลีถ่าค้องนี่ตุมายาเสร็จเนาะปันตวะตองเนี่ยมาเตียถ่ายเนี่ยอาคามาญาติกุรุไล่ปอ အခုလိုမိုးရသည်ကြီးရောက်လာတဲ့အခါမျိုးမိုးတွေကယောဟန်ရှက်စီးတွေကလက်တောင်ကောင်းနေလှိုင်ကူတွေထဲမှာသူတရားထိုင်တရားစီးတွေကတောင်ခမ်းတောင်နေကြားတဲ့ကနေဖြတ်ဝင်လာပြီးတော့နော်မိုးချိန်တန်နေလက်စီးလက်တန်နေဟာတောင်ကောင်းတောင်ကြားတွေထဲမှာဖြတ်ပြီးတော့ဝင်လာတာကိုသူတတိထားမိတယ်ပေါ့ အေးမိုးရွာလိုက်တဲ့အခါမှာအလွန်ပူတဲ့အချိန်ဖြစ်လိမ့်မယ်မိုးရွာလိုက်တဲ့အခါအေးမြသွားတယ်မိုးရွာလိုက်လို့အေးမြသွားတဲ့အချိန်လေးမှာပူအိုက်တဲ့ရာသီဥတုတံကိုမခံစားရတော့ပဲနဲ့ခန္ဓာကိုယ်ဟာရာသီလေးအေးသွားပြီဆိုရင်စိတ်ချမ်းသာမှုဖြစ်ကိုယ်နဲ့တင့်တော်တဲ့ရာသီဥတုလေးရတာဥတုတပ္ပယကိုခေါ်တယ် อุตุตัปปายะณีลุถ่ายลุอศีลปีลาได้ปูไอ้นี่แหละญาติอุรุจีโมยอไล่ได้อาการมาอปุริยောบาพี่รุณีลุถ่ายลุก้าวลาได้เฉิงนี้มาเตย้าโกโจซาพี่รุตุหาถ่ายไล่ได้วิปัตตนาญาณนี่อเส้นเสร็จตัดพี่นอกซ้อมมาญาติอุรุเยอกุญญีเนี่ย วิปัสสนาเตียเจญญะโยโกอัธรไล่ตาญาณน่ะဖြစ်ကိုရောက်ရှိသွားတယ်เนาะအဲ့တော့ခွေးရွတ်တွေရရရဟန္တာဖြစ်ဖို့ဆိုသူဘယ်လောက်ထိကုသကောင်းမှုတွေနဲ့ဘဝပေါင်းဘယ်လောက်ဖြတ်တန်းခဲ့ရတယ်ဆိုတာဘဝနဲ့မပြောနဲ့ကဘာနဲ့ပြောမယ်ဆိုရင်90နဲ့တကဘာဖြတ်တန်းခဲ့ရတန်းနေရတယ်เนาะ90တကဘာဖြတ်တန်းခဲ့ရ တကဘာတကဘာဆိုတာဘဝပေါင်းများစွာဖြစ်နိုင်တယ်ဘဝပေါင်းများစွာဖြစ်တယ်အဲ့ဒီ90တကဘာဖြတ်တန်းလာပြီးတဲ့အခါမှာဝိပဿနာဆောင်ပြန်တဲ့ကကြီးညိုလှူဒန်းပူဇော်ခဲ့တဲ့ကုသိုလ်ကောင်းမှုရဲ့စွမ်းအားနဲ့ခေါ်တော်ဘုရားဆောင်ပြန်လက်ထက်မှာဖရာရဲ့အဆုံးအမတိုင်လိုက်တာခြင်းကြံကြိုးကိုအထုံးလို့တရားသူတရားမြတ်ရသွားအဲ့ဒါဘုန်းကြီးတို့အတွက်ချီးမားတဲ့ဘဝသင်္ကန်းစာပဲဖြစ်တယ် အခုဘုန်းကြီးတို့တွေကိုဘောကောင်းဝဘုရားလက်ထက်မှာလူဖြစ်နေကြပြီလူဖြစ်နေတဲ့အခါရှင်ထဲမှာဘာတွေရှိကြသလဲတန်ဖိုးရှိတဲ့အရာတွေရှိသလားသို့ဘောစာဝတ်တည်ရေပေါ်မှာလောဘတွေနဲ့အချိန်ကုန်သလားသို့ဘောမုန်နီစိတ်တွေနဲ့ပဲစီးပွားရှာကြသလားနေ့စဉ်ဘဝကိုကြည့်လိုက်ကိုဘဝကိုဆုံးဖြတ်လို့ရတာအဲ့ဒါလို့အချိန်လေးကောင်းတစ်ခု ဖះအဆုံးမတွေနဲ့ကြုံတွေ့တဲ့အခါမကန်နဲ့လမ်းကြောင်းပေါ်ရောက်နိုင်တာဖြစ်တယ်။နှုတ်ဘုံဆိုလို့ရှင်မတရားစီးပွားရှာတာတို့တဝဘတို့မတရားလှုပ်တာတို့အနိုင်ကျင့်တာတို့အကြမ်းဖက်တာတို့ဆိုတဲ့ဘဝမှာတတ်တာဖြတ်တာခိုးတာလူတာရက်တန်ဆိုတဲ့ဒုစရိုက်တွေထဲမှာကျင်လည်ပြီးနေမယ်ဆိုလို့ရှင်တော့တန်တရားတွေကထွက်ပေါက်စွာရဖို့မတမ်းမခဲသေးပါဘူး။နော် ဒါကြောင့်တန်တရာတွေကထွက်ပေါက်ရတယ်ဆိုတာအခုလိုဖရာရဲ့အဆုံးမနဲ့လမ်းကြောင်းပေါ်ရောက်လာပြီဆိုရင်ထွက်ပေါက်လေးဟာတွေ့တာအလင်းရောင်လေးတွေ့လာတယ်လို့သူတို့ဆိုအဲ့တော့ဒီမထေပြားဟာယန္တာဖြစ်သွားတယ်ဆိုတာတမဟာအဖြစ်ပြောမယ်ဆိုယန္တာဖြစ်သွားတာဘာဖြစ်သွားတာလို့ဆိုစိတ်ထက်ကြံ့ခိုင်မှုတစ်ခုရတယ်စိတ်ထက်ကဘုန်းကြီးတို့တွေရဲ့စိတ်ထက်ကနော်ကောင်းတဲ့နဲ့တွေ့ရင် ဝန္တာရတက်ကြွားတယ်မကောင်းတဲ့နဲ့တွေ့ရင်စိတ်ကြကြတယ်လောကရမုံတိုင်းနဲ့တွေ့ရင်ရိမ့်ထုံးတယ်ယန္တာပုဂ္ဂိုလ်ဆိုတာကြတော့အဲ့ဒါမျိုးမဖြစ်တော့ဘူးစိတ်ဓာတ်ဟာတည်ငြိမ်သွားတယ်အလွန်နှစ်သက်စရာကောင်းတဲ့အာယုန်နေတွေ့လဲပဲလောဘတွေမဖြစ်လာတော့ဘူးမုန်နိစရာအာယုန်နေတွေ့လဲဒေါသဆိုတာမဖြစ်တော့ဘူးသဘာဝတရားတော့အစင်ထာဝရတတိထားပြီးတော့အတိညာနဲ့ နေထိုင်တာဖြစ်တော့ကြောင့်မောဟဆိုတာလည်းမဖြစ်တော့ဘူးအဲ့တော့ယန္တာပုဂ္ဂိုလ်တွေဆိုတာ
ဒီညိနဲ့အဆင့်ကိုရရှိပါဒါဖြင့်ရဟန္တာဖြစ်တော့ဘာအကျိုးရှိလဲဆိုဘဝခန္ဓာဆိုတာစဉ်းစားကြည့်လေနောက်ဘဝတွေအတာထအခုရထားတဲ့ဘဝခန္ဓာဘုန်းကြီးတို့တွေရဲ့ခန္ဓာကြီးမသိခင်လည်းပဲဒုက္ခတွေအများကြီးကြုံเนาะကျောကဝေဒနာဖြစ်လာရင်လည်းဒုက္ခနာရကျင်နာခိုက်တာခဲတာ ชารานาราทีโลทุกข์เวนิสิเนเมียตู้โซเชียลอะไรทุกข์จุยะมวยอะไรทุกข์อละเสียอะไรทุกข์ไอ้เรื่องโลบวชมากุขขันธ์กูตะหลอกกะยุไส้ต่อเลยเวขันธ์กูจีก็ตะเนปีตะเนโอละเลยข้องบัวก็สะเวนีไม่ผู่จิมเมเนี่ยผู่ละเมปะสะแท้ก็ตวาดิไม่โจจิมเมจูละเม ญาติศีลเนี่ยไม่หมုံญิมไม่ม้งล่ะมั้ยขอนอ้าฤทธิ์เนี่ยไปทีเพียงย่อจักล่ะเอริขันธ์กูจี้อ่ะเปียงล้วยปีใหญ่ย้วยเป็ดซี้ล่ะมั้ยอเนฐาမျိုးနောက်ဆုံးကြတော့လုံးဝမလုံနိုင်တော့တဘောကအဆုံးသတ်သွားတယ်အခြေအနေမျိုးထီအောင်လူတိုင်းလူတိုင်းရဲ့ဘဝဟာရောက်ရှိသွားကြမှာပဲဖြစ်တယ်ဗောအဲ့ဒါကိုပဲအိုခြင်းဆင်းရဲနာခြင်းဆင်းရဲသိခြင်းဆင်းရဲ ဘုရားသေးတဲ့ကုလူတွေကတော့ပြုံးနိုင်သေးတယ်သို့တော့လက်တွေ့ကျုံလာပြီဆိုရင်ဘလောက်ကြံ့ခိုင်မှုရှိသလဲကိုယ့်ကိုယ်ဘလောက်ထိအောင်ဒီအပြုံးမပြတ်နေနိုင်မလဲဆိုတာတရားသဘောနဲ့ချိန်ပြီးတော့စိတ်ထက်ရင့်ချက်မှုရှိမရှိစမ်းသပ်လို့ရတာပေါ့တော့ရဟန္တာပုဂ္ဂိုလ်တွေကျတော့စိတ်ထက်ကရင့်ချက်သွားပြီ ไอ้หลุยิ้นเจ็ดตัวบีนอกถัดดีโลทุกข์ปี้แม่ขันธ์မျိုးโหละตรุบมันไม่ย่าတော့มันผิดတော့ทุกข์ปี้ได้ขันธ์นี้ก็ไม่อยากรู้ส่วนอะคุเล็ดด้วยบัวมาตะเพียงๆโอลาอะราส่วนแล้วตรุบไม่จုံย่าတော့ดูตะเพียงๆนาลาอะราแล้วไม่จုံย่ารู้นอกซ้องเตียแม่ส่วนแล้วตรุบไม่จုံย่าတော့ถ้าว่าเอี้ยงต่อไปเสียทุกข์นี่อารมณ์ก็ลุกขึ้นตัวได้ในกับงูเม็ดหมอผิดตัวดาหา လမ်းဆုံးပန်းတိုင်ပဲဖြစ်တယ်ဗောအဲ့ဒီလမ်းဆုံးပန်းတိုင်ကိုရှောက်ရှိသွားတဲ့အခါမှာသူတို့ဟာအလွန်တရာဝမ်းမြောက်ဝမ်းသာဖြစ်ကြရဟန္တာပုဂ္ဂိုလ်အလွန်တရာဝမ်းမြောက်ဝမ်းသာဖြစ်ကြခန္ဓာငါးပါးရှိနေသမျှကလပ်ပတ်လုံးခန္ဓာရဲ့ဒုက္ခခံစားကြရခန္ဓာငါးပါးမရှိတော့တဲ့နိဗ္ဗာန်ကြရင်ဒီဒုက္ခမျိုးတွေကလွတ်ကင်းမယ်ဆိုတော့သူတို့သိရှိကြ အဲ့တော့ဒီပထမမြတ်ကသူ့ရဲ့အမှတ်တရစကားကိုပြောတာသူ့အောင်မြင်ခဲ့တဲ့တရားဓမ္မကိုအကျဉ်းချုပ်အထုတ်တဲ့အခါဓမ္မအတိရရရှိလာတာကိုသူစိတ်ထဲမှာအမှတ်တရဖြစ်တယ်အဲ့ဒီအမှတ်တရဖြစ်တဲ့စကားကိုသူပြောတာပေါ့နော်သူပြောပုံကဝိဝရမနုပတ္တန္တိဝိစုတာဝိဘာရတ္တသ ဝေဘာရတောင်းတဲ့ဘန္နဝတောင်းကြားလှိုင်ကောင်းနေတဲ့မှာတဲ့လျှက်စီးတွေဟာလက်လာသူတရားအထုတ်နေတဲ့အချိန်မှာเนาะညာကြီးမှာမိုးတွေရွာချပြီးတော့မိုးတွေချိန်လို့လျှက်စီးတွေဟာသူတရားထုတ်နေတဲ့လှိုင်ကောင်းထဲမှာတစ်ဖြတ်ဖြတ်လက်လာအဲ့ဒီလက်လာတာတွေသူဟာသိရှိပြီးတော့နာခဝိဝရကတောစဆာယတိ ไหลงงี้เด้มาถ่ายเองก็นี่เอี้ยญาณได้ยาดิอุรุนี่ก็อลุไม่ไปเว้ยตุหาตมาริเตียรี่ตุ๊ดเด็ดละออกปัญญาเตียรี่ตุ๊ดเด็ดละออกกรรมฐานอลุกูจูบังอัธรไล่เด้ตุ๊ยะอมัตตยะกรรมฐานอลุจูบังอัธรเอริหลุจูบังอัธรไล่เด้คาตุกุตุอายะปายะจูบังอัธรไล่ အောင်မြင်မှုရသွားလို့သူဟာပုတ်တော်အပ္ပတိမတ္တဒါဋိတော်ဘယ်သူတွေမှနိုင်ရှင်လို့မရအောင်အတူမရှိတဲ့တည်ငြိမ်တိမတ်တော်မူတဲ့မြတ်စွာဘုရားရဲ့သားတော်အစစ်ဖြစ်ကိုသူဟာရရှိခဲ့ပြီလို့ဝန်တာအားရဥဒ္ဒံစကားအနေနဲ့ရှင်တွင်စကားကိုမှတ်တရစကားကိုပြောဆိုခဲ့တာဖြစ်တယ် အဲ့တော့ဘုန်းကြီးတို့တွေလည်းတနေ့ကြခုချိန်မှာဘုရားရဲ့တပည့်တော်ကဘုရားရဲ့သားတော်သမီးတော်လို့ပြောရတော့လည်းပဲ
ยะสวะพะยาเยอะสงมาดิปี้ๆวะๆไล่หน่าหน่ายหน่ามะหุติด้วยจังตาเหลิมมาตะมี้เหลิมมาบ่ผิดจักได้บุยะมายังคาซูดอนลุษิญตาซูตะมี้ซูอณีถาเมียวบ่ผิดจักอ๋อนาวซุตะจิอะกุลุยะสวะพะยาเยอะสงมาเตียรอดิโหไล่หน่าลาลุไล่หน่าไล่ลุอะปี้วะกุเยเนนะลุงเนมาปูลองสีดัดเดกิเลสตาดิอารมณ์เผชาหน่ายบีซวยโดหา พระยาตาตะบีตะบีอะสิผิดไปลูกอุดันจุไหนมาผิดเปาะดาก็42บาเหมี่ยวติริวุฒะมะเทมยะเยอมัตตยะสกาเว้ผิดเปาะดีมัตตยะสกาโหจิบีตุบวะเนี่ยตุเปียวเกเรสกาเลริฮะบ้องยีรุบวะมาเลยอะคุลุจုံด้วยจ่ายมาผิดดีด้วยจังโกแลโกบวะมัตตันติไหนเนี่ยตะนี่กูยောက်ชิลามาสร้า ตติฐาจาผู้조사จาผู้นอกตะคา42บาเหมี่ยวคฑีระวณียะมเทยะอมัตตยะสกาโหนายุจิอ่ะตูก็တော့ตะชาตูมะหุผู้ศีลตารีปุตตระเยญีอเงยซงศีลเยวระมาဖြစ်တယ်ตูหาชาတော့เเละมา จาสีเบี้ยเมซัวณีถ่ายแก่ได้ปกปู่ဖြစ်ခတိရာဝနိယရှားတော်မှာပျော်တယ်ပျော်တယ်ဆိုတဲ့နာမည်နဲ့သူ့ကိုခတိရာဝနိယခတိရာဆိုတာရှားဝနဆိုတာတော့ရှားတော်ရှားပင်တော်မှာနေထိုင်ခဲ့တဲ့ပုဂ္ဂိုလ်ဖြစ်စာပေကျမ်းမှာမှတ်တမ်းတင်တာဖြစ်တယ်သူရဲ့ဘွဲတော်ကဇေဝရပဲဖြစ်တယ်ကဲသူပြောမဲ့စကားလေးကို မတရားစကားလေးကိုနားထောင်နေသူ့ဘဝစာကြောင်းလေးကိုအရင်ကြည့်ရသူဟာသူ့ဘဝဘယ်တော့ကစားခဲ့တယ်လဲတန်တရားမှာဒီကဘာကနေနောက်ဆုံးတွက်လိုက်လို့ရှင်အခုလိုကဘာပေါင်းကဘာပေါင်းပေါ်လာပြီးပျက်စီးသွားတဲ့ကဘာပေါင်းတွေမြောင်များစွာရှိတယ်လွန်ခဲ့တဲ့ကဘာတသိန်းနော်သူဟာပို့ရှိဝေးတယ်လွန်ခဲ့တဲ့ကဘာတသိန်းမှာဘဒုမုတ်တရာဆိုရဲ့ရသော်ပြ ဂေါရဝမြတ်စွာဘုရားလက်ထက်မှာထင်ရှားတဲ့မဟာတာဝကကြီးတွေအားလုံးဟာကဘာတသိန်းကဗုဒ္ဓမုဒ္ဒရာမြတ်စွာဘုရားနဲ့ဆုံခဲ့ပြီးကုသကောင်းမှုလုပ်ခဲ့တဲ့ပုဂ္ဂိုလ်တွေသာဖြစ်တယ်။ဆင်းသာကြည့်တော့ဘုရားတဆူနဲ့ကြုံတွေ့လာပြီးကုသကောင်းမှုလုပ်မှာကဘာပေါင်းတသိန်းဖြတ်ကျော်ပြီးတော့မှဂေါရဝမြတ်စွာဘုရားမှာထင်ရှားတဲ့တာဝကဖြစ်နေတယ်။လွယ်လွယ်နဲ့တော့ဘုရားမမရဘူးဆိုတာ
And over the mother, yes, of ya. Let him hunt out what he saw it. Music. Eddie hunt out what he knew about to loop it. Loop it, Navi, solution. Boa be long and the Kuara, Shija. Go money, view the mutari. No, go, go, Boama. Hane look at Santa Sura. Miopala, let Dilu Lachana. Young when they lower it, no. Now, Divian, Lodi, Loja, Lomioso. But why yet in that mood, Lomioso, Loja? Lupsit la Lucy. That's ye to it, Sawon ye to it, Loloja. Down at the young Dujahu, Edima. But you would have just of your letter. Do up Pa Loloja Rosa. Kadu the ma a local locator. Do look at Kadu the ma. Music gamma, Duha. Shorty, you are my loop shadow. Kadu Pusade, a load of coon at Duboa Yatigate. King Amyema, the Bayaka, sorry, sick and the cushy. A good manly one is yearly Bayan Chando, Cowing, they do, Dilubo, no? Missy, there's a solution, sick and harsh. Eri king of Yama, Bayaga, so the same. Duha, Kadupu, local loaded. Kahaliosa, but you won't have yes of Yanet, Tangaroriha. The pet gang will job, sick gang will yawla. Eri Lucy gang yawla, there come. Duha, under the old Wanda, I have Jimmy. Kuru the Mari, Gono, Supong Bido. Payanet, Tanga, Alo. No.
ปูโซหลุดทั้งบีตรุกรุเลรีอารมณ์อภั่วๆพี่တော့ยัสสะพยาเนี่ยตังฆาฤาโหเบกั้นโหปุบไปแกจ้ะกุตุลุกแกจ้ะเออโกจုံยาจုံยาตะคู่โหกุตุกองกุตะคู่หาลุบผิดตัวล่ะอลนตัมมูชีเลยเปล่าเนาะเอ้อตุตุลุไล่ได้กุตุอะริกุตุเนาะมะจามะจามยัสสะพยาโหผู้ด้วยยาได้อะคํามา ยัสสะพยาก็ตื้อเยตะบี้ตาวกะฤาเรมาทุชนในปกปู่ฤาโหฉิจุสกาเปาะจ้าราฤาရှိတယ်အဲ့ထင်မဲ့ရဟန်းတော်တော်ဟာမြို့ဤရွာဤမှာဘရောမမနေဘူးတောထဲမှာပဲတသလုံးနေပြီးတော့ချင်းတဲ့ပုဂ္ဂိုလ်ကိုยัสสะพยาก็တောနေရဟန်းအဖြစ်ဣတရေပွဲထူး ਨੇ အတော်ဆုံးပုဂ္ဂိုလ်ဖြစ်တောနေတဲ့ထဲမှာအတော်ဆုံးပုဂ္ဂိုလ်ဖြစ်ထူးချွန်သောပုဂ္ဂိုလ်ဖြစ်ဣတရေခဆိုတဲ့ သူဟာအတော်ဆုံးပဲဆိုပြီးခုံပြုတ်စကားပြောကြခဲ့တာသူကိုယ်တိုင်ကြားရတဲ့အခါမှာလူဆိုတာဖြစ်ချင်တဲ့ဆန္ဒဆိုပေါ်လာတယ်ပေါ်လာတဲ့အတွက်ကြောင့်သူဟာအဲ့ဒီကုသိုလ်ဒီရသော်ဘုရားဓမ္မကုသိုလ်ကောင်းကြီးလုပ်ပြီးသူလဲအခုလို့ဘုရားကိုယ်တိုင်ကတောနေတဲ့ပုဂ္ဂိုလ်ချီးကျူးတာအဲ့ဒီချီးကျူးခံရတဲ့ပုဂ္ဂိုလ်မျိုးလို နောင်လည်းပဲသူချီးကျူးခံပြရတဲ့တောနေရဟန်းဖြစ်ပြရစေဆိုစိတ်ဆန္ဒတွေပေါ်လို့ဆူတောင်းခဲ့တယ်။အဲ့တော့ကဘာတသိန်းကိုသူဖြတ်တန်းလိုက်။ကဘာတသိန်းအချိန်ကာလဖြတ်တန်း။ဖြတ်တန်းလိုက်ပြီးတော့ခေါရဝမြတ်စွာဘုရားပွင့်လာတဲ့အခါမှာမေဂရတိုင်းနာလကဆိုရွာကလေးမှာရှင်သာရိပုတ္တရာရဲ့ညီလာဖြစ်တယ်။ ရှင်သာရိပုတ္တရာရဲ့ခမည်းတော်ကဝေကန္တဆိုတဲ့ပုံနာဝေကန္တပုံနာမေရောကြီးကရူပတာရီလို့ခေါ်တယ်ဝေကန္တပုံနာနဲ့ရူပတာရီတို့ရဲ့သားသမီးတွေခေါနေအောင်ရှိတယ်အကြီးဆုံးကဥပတိတ်တာဒုတိယကဥပသေနာလို့ခေါ်တယ်နောက်တစ်ခါသူ့ရဲ့အငယ်ကစုံဒ အငယ်ဆုံးကအခုပြောတဲ့ခရီးရဝတ္တရာရေဝဒါလို့ခေါ်တယ်။နောက်သမီး၃ယောက်ဆာလာဥပဆာလာတိတုပဆာလာဆိုအလုံးသူတို့မိသားစုမှာမောင်၄ယောက်နဲ့နှမ၃ယောက်ထွန်းကားတယ်။နာလကအဆိုတဲ့ကြောင့်အဲ့ဒီမှာသူတို့ရဲ့အကိုအကြီးဆုံးဥပတိတ္တဟာ ပွဲချီရာကနေပြီးတော့တံဝေကဖြစ်တယ်စဉ်းစားဖို့ရင်မတူချဘူးပွဲသွားချီရင်ကနေပြီးတော့သူစဉ်းစားတယ်ရည်စရာတွေပြောတယ်ပြက်လုံးတွေထုတ်တာအောက်ကနေနားထောင်နားထောင်ပြီးတော့စဉ်းစားတာသူဘယ်လိုစဉ်းစားတော့အေးပွဲချီပိဋကတ်တွေကိုချီပြီးတော့လူတွေဟာရည်စရာတွေပြောပြီးရည်မောနေကြ နောက်အနှစ်တရာဆိုရင်ဒီလူတွေတယောက်မှမရှိဘူးအားလုံးသေချာမှာငါလည်းသေပါပဲသူတို့လည်းသေချာအဲ့တော့အေးအေးဆေးဆေးသေမဲ့ဖေးကြီးရင်ဆိုင်နေရတာဖြစ်ပါရဲ့တန်းနဲ့မသေးတဲ့နေရာကိုဘာဖြစ်လို့မရှာကြတာလဲခေါင်းထဲမှာပေါ်လာတယ်နော်အဲ့လူတွေဆိုစဉ်းစားမိကြမှာစဉ်းစားတာလေအဲ့လိုခေါင်းထဲပေါ်လာတဲ့အခါသူ့တငယ်ချင်းကလည်းသူ့နီးသူစဉ်းစားတယ် ကောလိတာတဲ့သူတို့နှစ်ယောက်မတိုင်ခင်မင်းနဲ့ခေါင်းထဲမှာပွဲချီရင်ကနေအဲ့ဒီလိုစဉ်းစားမိတဲ့အခါနောက်ဆုံးမသေးရနေရာကိုတို့ရှာကြမယ်ဆိုပြီးတော့ပရပိုက်တို့ရဲ့ကြောင်းကိုသွားပြီးပရပိုက်ကိုလိုက်ကြတာသူတို့နှစ်ယောက်ဆိုဥပတိတ်တာပရပိုက်နဲ့ကောလိတာပရပိုက်ဆိုပြီးနောက်ပိုင်းမြတ်စွာဘုရားရာဇဂိုပြေရောက်လာတဲ့အခါမှာ သူတို့ဟာရှင်အတ္တစီနဲ့ပထမဥပဒေတာပရဝိတ်ကတွေ့တယ်တွေ့ပြီးတဲ့အခါဘုသူတပည့်လဲလို့မေးတော့ဘောဓမဖရာရဲ့တပည့်ဘောဓမဖရာနာမည်ကြီးတယ်အဲ့တော့သူဘာဟောတာလဲသူ့ရဲ့အယူဝါဒပြောပြဆမ်းမှာဆိုသစ္စာလေးပါးကိုအတူချုပ်ပြောတာသဘောပေါက်တယ်အဲ့ဒီကနေပြီးဘုရားတပည့်တော်ကအဖြစ်ဝင်ရောက်လာသူတို့နှုတ်ဦးစလုံးမှာအလုံးကိုညာထက်တဲ့
ဆုံးတကူကြီးမာတဲ့ပုဂ္ဂိုလ်တွေဖြစ်ပြီတဲ့။မြတ်စွာဘုရားရဲ့သာသနာတော်မှာအထူးချွန်ဆုံးထိတ်တန်းကြဆုံးအက္ကတဝကနှစ်ပါးဖြစ်တာ။အဲ့ဒါကိုရဟန်းဖြစ်သွားတဲ့အခါမှာတာရိပုတ္တမောဂလံလို့သူတို့ခေါ်တယ်။အမေရဲ့နာမည်နဲ့ဥပဒိတကိုတာရိပုတ္တလို့ခေါ်တယ်။ကောလိတရဲ့နာမည်ကိုတော့သူ့အမေနာမည်နဲ့မောဂလံနာလို့ခေါ်တယ်။အနွယ်နာမည်နဲ့ခေါ်ကြတာပေါ့။ အဲ့လိုသူတို့နှစ်ပါးဟာထူးထူးခြားခြားဖြစ်တာအဲ့ဒီခုနကရှင်သာရိပုတ္တရာတို့ရဲ့မိသားစုတွေမှာသူကိုယ်တိုင်ကပရမိတ်ဘုရားကနေပြီးတော့ဘုရဝတ္တရဟန်းတစ်ပါးဖြစ်ရောက်ပြီးတော့မြတ်စွာဘုရားရဲ့လက်ရဘက်ကတပည့်ကြီးတခုတူဦးအနေနဲ့ထင်ရှားကြွကြတယ်သူ့ရဲ့ညီဥပသေနဆိုတာသူနည်းလူလိုက်လာပြီးတော့တရားဓမ္မအချက်အချက်ကိုအထုတ်တော့သူ့ရဲ့ရဟန္တာဖြစ်သွားတယ် ဆုံးတာဆိုတာလည်းသူ့ကိုအကိုရီကိုအားကြပြီးသာသနာပေါင်းဝင်လာတယ်သူလည်းပဲနောက်ပိုင်းမှာရဟန္တာဖြစ်သွားတယ်ရေဝဒဆိုတာလေးတဦးချံအဲ့ဒီရေဝဒလေးကခုနှစ်အရွယ်ပဲရှိသေးတယ်မိဘတွေကတားကြီးတွေသုံးယောက်စလုံးသာသနာပေါင်းဝင်သွားတဲ့အခါဒီကလေးတယောက်တော့ဆုံးရှုံးမှဆိုးတယ်ဒါကြောင့်မို့လို့ ငယ်ငယ်လေးတည်းအချွတ်တင်ပြီးတော့အိမ်တော်ရဲ့သားချပေးခုနှစ်နှစ်အရွယ်မှာအိမ်တော်ချကိုကြိုးစားကြအိမ်တော်ချကိုကြိုးစားတဲ့အခါမင်္ဂလာစကားကိုပြောတဲ့အခါတချီရွယ်မျိုးသမီးမိဘတွေဖိုးပွားတွေကိုကြောတဲ့အခါမှာအိုအောင်မင်းအောင်ပေါင်းနိုင်ကြပါစေလို့ခုနှစ်နှစ်အရွယ်ကလေးလေးတွေအဲ့ဒါလို့ဆုပေးတဲ့အခါ ชีวราเยคองเเม่บาเซนดาเม่งาแลติโลโอยาออมมาลาดีพวายีดีอโฟยีดีโลงาแลเผียออมมาลาโซเดอตวยลีวนลาเอ้อรองาบาลุ่มเลงาอโกยีดีฮาดาดิตวยลุ่นี่มาเว้ซอบิเมงคลาซองงาเน่อเปญมาต้อเเม่ผัดตั้นปิ่ดจวาอเปญมาไลปูเเม่ลูรีโกเหล่ซ้าปิ่ดนอกเพนอกพีตวาโบซอบิ่ดคณะซ่องค้านปิ่ด တော်တဲ့ဖြတ်တန်းရာနေခြေရာဖြောက်ထွက်ပြေးသွားတယ်။နော်အဲ့ဒါဒီပြေ우ရာတော်တဲ့မှာခြေရာဖြောက်ပြီးတော့ထွက်သွားတယ်။ရှင်သာရိပုတ္တရာကယဟန်နေကိုမှားထားတယ်။တော်ရာဆောက်တည်ပြီးတော်တဲ့မှာတရားကျင့်နေတယ်ကိုရိုလီတွေ့လို့ရှိရင်ယဟန်နေကိုအလုံးမှားထားတယ်။ငါရှင်တို့ငါတို့ရဲ့မိဘတွေဟာသာသနာကိုချီးကျူးကြတာမဟုတ်ဘူး။ အဲ့တော့မြတ်စွာဘုရားကလည်းပဲမိဘခွင့်ပြုမှသာသနာပေါင်းဝင်ခွင့်ပြုတယ်သို့တော့မိဘတွေကဘယ်တော့မှခွင့်ပြုမှမဟုတ်ဘူးအဲ့တော့သူဟာအကိုအကြီးဆုံးဖြစ်ပါတယ်သူညီတွေများအကယ်၍သာသနာပေါင်းဝင်လာမယ်ဆိုရင်ရဟန်းကိုပြေးလိုက်ကြပါမှားထားတော့အဲ့တော့ယေဝရာကမင်္ဂလာဆောင်အဝတ်တွေဝတ်ပြီးတော့တောထဲမှာသူကတယောက်ထဲခြေရာဖြောက်ပြီးလက်လာကလေးလေးဘဝမှာရှိသေးတယ် အဲ့တော့ယဟန်နေနဲ့တွေ့တဲ့အခါကျတော့ယဟန်နေကဒီကလေးလေးဟာအဝတ်စားကောင်းစားတွေနဲ့လာတယ်။ဘာဖြစ်လာတယ်လဲလို့သူ့ကိုလက်မခံရဲကြဘူး။သူကပြောတယ်။အရှင်များတို့တပည့်တော်ရဲ့အကိုကြီးကိုသိတယ်မဟုတ်လား။ဒါရီပုတ္တဆိုတာတပည့်တော်ရဲ့အကိုကြီးပါ။ဆိုတော့ယဟန်တော်တွေကသူ့ကိုအလွယ်တကူပဲယဟန်ဝတ်ပေးလိုက်တယ်။နော်။ကိုရင်လေးဝတ်ပေးလိုက်တယ်။အဲ့ဒါနဲ့သာသနာပေါင်းရောက်သွားပြီးရှင်သာရ
ตัวหาตะเก้ตันเวก็เนี่ยชาดอเรมาตั้วไปแล้วอะเด้อยู่เงยดอเลยเว้ยเตียต้องอัถุเตียอัถุตัวน่ะนอกไปมาตูยานน่ะผิดตัวยานน่ะผิดตัวโหเลยไอ้ชาดอเรมาเว้ยตูหนีรอดิမျိုးดิจัวจองนี่มาบลาတော့ဘူးยีเงยซုံးผิดไปเว้ยตูอ่ะดอเรมาเว้ยเปียวโหล ตู่ตู่สุตองเนี่ยไดตอเรมาเว้ยตู่หาณีเล่ถ่ายเล่ရှိအဲ့လိုနေထိုင်ရတာနေပြီးတော့နောက်သူတို့ရဲ့ညီမတွေအွယ်ရောက်လာศาลาឧបศาลาတိตุပศาลาညီမ3ယောက်ရှိအဲ့ဒီညီမ3ယောက်ကအေရောင်ရသားကြားတဲ့အခါကျတော့ตาလေးတွေမွေးဖွားတာ
ไอ้ตาลีฤดูก็เลยนำไปเรียกคําตุ้มมีบ่าเยนำไปได้ศาลาอุปัสสนาติตุปัสสนาโดยขอได้ป่ะทีนำไปเนี่ยไปขอแล้วตรุก็อะลุตรุเยนมะฤาเลยนอกไปมาตาธนาบ่วนลาจาวนลาจาได้คําตรุก็บุยพวาทาได้ตาตะบีฤดูก็เลยตาธนาบ่วนลาจา เวลาได้คําคู่ชีวระบทีก็ตุตุฤดูตรงอย่างกวนเล่ตรงมาชาดอได้ขอทาเลยขอทาพี่แล้วเล่จิตตื่นจาไปเลยบลูเตียได้บลูทายได้บลูเตียอัธวะไปสว่าตุเล่จิตตื่นจาไปทาเอ้อแล้วเล่จิตตื่นจาไปทาก็เล่ฤดูก็อลนไล่มาพี่แล้วเตียทุกเตียญาติยาไป ကလေးနဲ့မလိုက်အောင်သူတို့ဟာဒီတရားဓုတွေနဲ့တည်တည်ငြိမ်ငြိမ်နေနိုင်ရတဲ့အနေအထားမျိုးရောက်တာတရက်ကြတော့ရှင်သာရိပုတ္တရာမထေရကသူညီယောရာစီလာရောက်ပြီးတော့လေပတ်တဲ့ပေါ့နော်သူညီစီလာတယ်ပေါ့ခရီးကျုံရင်ဝဲလာတဲ့အခါမှာ ဒီရှင်ယောရခတိရဝဏိယကသူ့အကူကြီးလာတာကိုမြင်တဲ့အခါကျတော့သူ့တူလေးတွေကိုလှန့်ခေါ်တယ်အဲ့ဒီခေါ်ပြီးတော့ပြောတဲ့စကားဟာသူ့ရင်ထဲကမတ္တရစကားပဲဖြစ်သွားတယ်နော်မတ္တရစကားဖြစ်မတ္တတင်ထားတယ်သူကပြောလဲဆိုစာလီဥပ္ပစာလီတိတုပ္ပစာလီပဋိတ္တာနုခောဝိဟရထ အာဂတောဝါလံဝိယဝေဒီဆိုပြီးသူပြောတဲ့စကားလူရင်းကဘာလို့ဆိုရင်သူတူလေးတွေကိုလှန့်ခေါ်တယ်ဟေးစာလာဥပ္ပစာလာတိတုပ္ပစာလာမင်းတို့တတိမလွတ်တရားနဲ့နေချရလားမင်းတို့အမတ်တရားအမတ်တတိလေးတွေနဲ့မင်းတို့နေချရလားတရားအထောက်ချရလား ဟိုတွေ့ဒီတွေ့မတွေ့ရနဲ့တရားနဲ့ပဲနေကြလို့အာဂတောဝါလဝေတိဝိယမင်းတို့ရဲ့ဦးကြီးဟိုမှာမြာသာမီးပြားကိုမှန်အောင်ပြည့်ခွဲနိုင်တဲ့လေးသမားလိုပဲအလုံးကိုအစွမ်းထက်တဲ့ပညာအရာမှာ ထူးချွန်ပြီးဣတရေမြောက်တဲ့ထိုးရဲ့နောင်တော်ကြီးလာနေပြီမင်းတို့သတိထားကြရှင်သာရိပုတ္တရာမြင်တော့သူကလှမ်းပြောတယ်နော်သူတူလေးတွေကိုသတိပေးတာမင်းတို့သတိနဲ့နေချဟိုမှာပညာညာထိတ်တန်းမြတ်စွာဘုရားပြီးရင်တထုကပ္ပဘုရားလောင်းနေနေပညာကြီးတဲ့ငါတို့ရဲ့နောင်တော်ကြီးမင်းတို့ရဲ့ဦးကြီးလာနေပြီမင်းတို့သတိထားကြလို့ လမ်းပြီးတော့ပြောလိုက်တဲ့စကားလေးဟာသူ့အတွက်မှတ်တရားစကားအနေနဲ့စာထဲမှာမှတ်တမ်းတင်လိုက်တာဖြစ်တယ်။ရှင်သာရိပုတ္တရာရောက်လာတဲ့အခါမှာသူတို့ရှေဝရနဲ့သူတူကိုရင်လေးတွေကရင်ကျေးစွာကြိုးစိုးကြတယ်ကြိုးစိုးပြီးတော့အနီးပါးမှာထိုင်နေကြတဲ့အခါရှင်သာရိပုတ္တရာကသူ့ညီနဲ့သူတူလေးတွေကိုချိန်တူလေးတွေရဲ့အခြေအနေကြည့်လိုက်တဲ့အခါ တော်ရီနဲ့တတိနဲ့ကလေးနဲ့မလိုက်အောင်နေကြထိုင်ကြအောင်ချိန်ပြီးတော့ရှင်ဝရမင်းကလေးလေးတွေကိုအတော်ကိုလေ့ကျင့်သင်ကြားပေးထားတာတော်ပါပေတယ်လို့သူ့ကိုကြီးကချီးမွမ်းသွားတယ်အဲ့ဒီချီးမွမ်းသွားတဲ့ဟာကိုသူ့ရင်ထဲမှာမှတ်သားထားပြီးတော့သူ့တူလေးတွေကိုပြောတဲ့စကားကိုပဲသူ့ရဲ့ရင်ထဲကရင်သွေးစကားအဖြစ်ထေရကထာမှာမှတ်တမ်းတင်ထားတာဖြစ်ပါတယ်အဲ့တော့ဘဝတစ်ခုမှာဒီလို ကိုယ်နဲ့ပတ်သက်လာတဲ့ပုဂ္ဂိုလ်တွေလိမ္မာရင်ချင်းအောင်ဆုံးမသွန်သင်ပေးတာတော့မိမိတူဦးတည်းနဲ့မဟုတ်ဘဲနဲ့အားလုံးဟာရှင်ကျင်းလိမ္မာတဲ့အနေအထားမျိုးဖြစ်အောင်ဆောင်ရွက်ပေးတာတွေဟာလူသားတိုင်းလူသားတိုင်းမှာတာဝန်ရှိတဲ့ဘဝပဲတာဝန်ပဲဖြစ်ပါတယ်တရားချစ်ခင်သူတော်စင်ပြိတ္တာပေါင်းတို့တိရိဝတ္တမထေရဲ့အမတ်တရားစကားဘဝနဲ့ဇလံ ရှိဝရမထေခရိရဝဏိယမထေရဲ့ဘဝနဲ့ဇလံရှင်တွဲစကားများကို
มาตานายุปิชาได้อาคันทุเรดุเลยบวชขยิวตั้วณีจาราဖြစ်တော့ทุกบวชขยิวมาทุบาริลุเตเนสุราตรุเยบวชจะลั้นโกนายุมัตตาปิกุบวชโกเต็งงั้นซาชูทาปิโตเตชีบวชอะดีดีจูซาอัธรไนญะพาเสกงตรี เมตตาปุญญะอ๋อตัตตวะมะสวะตัตตวะมะสวะเมยังกว่าเมยังกว่าฉันตาจะวาสีฉันตาจะวาสีตัตตวะมะสวะตัตตวะมะสวะเมยังกว่าเมยังกว่าฉันตาจะวาสีฉันตาจะวาสีเมตตายิจัง ชังโอมาเมนเจนจะบาติเมนเจนจะบาติเมตตายิจังเมตตายิจังโอมาชังโอมาเมนเจนจะบาติเมนเจนจะบาติเสชจัมมาเสชจัมมาวิชันนาวิชันนาโลยสันดะปิบาติ เจ้ามาเสด็จเจ้ามาเสด็จเจ้ามาโลยสันดะปิบาติโลยสันดะปิบาติโผล่นดาทุกขะปิงเกสาเมตตาปุญญีดุติงเกมะมโนตระติตะวิตังปวายันดุทุกขะนกะเมตตาปุญญีดุติงเกมา สุปองโกอมิตรระหูยอมอยู่ปวงวินมวยลาเมนยองเย็นเสียอยู่ป้องสงยาเจญจอกตะวิตันจิเมอุตตงลงสงญาสวตัตตวะด้วยมโนตระติเมญญะผุเส้นเอจิลินติเยเซนจิเตนสิงหลุติหุโตเยไอญีอตรินัยทุกขะเวกะสังสันทาวระอิญญะจินตาตายาปวนลันฉันทาทุกขะติหุโตกุโมตระจาบันโนติ ผลลันตวันตาสวยมิวมงลุเลยจินุเวจงผู้ป่วยญาณกองนี้ဖြစ်ไปทุกขังนกาเลอองลีเตยอเสตินเปญปิติริหุโตยะนันโนติปวายันตุก้องสวะมะตุยใจไหลล้วยติยะปาสิกงตะดี ညဂျင်ဘအတော်မိခင်ကြီးတော်အမိဤရှစ်ဆက်ခုနှစ်ပြည့်မွေးနေ့အမှတ်တရဓမ္မပူဇာဓမ္မဒါနအထူးဓမ္မသမင်နဲ့ဆက်လျဉ်း၍တရားအလှူရှင်မိသားစုများနဲ့အလှူရှင်အပီးပီးတို့မှလှူဒါန်းမှုများကိုဆောင်ရွက်ကြရန်ဖြစ်ပါတယ်ခင်ဗျာအလှူရှင်ကြီးများဆရာတော်ဘုရားထံအဆက်စွာလှူဒါန်းနိုင်ရန်အတွက် เสียรพยาจีกับยาการกาพิเศษกุชั้นมีออกมาส่งเยอะไปยังพิบาลเลยอุจวะเตียอลูเชมีบ้าสุญญาพิจารณ์ดอมิกินีดอมีอิชิเซคนนี้พี่มวยนี่มาดียาดมาบูซาพิเศษเกวนนุดูมีบ้าญาพิจารณ์ดอุลลาทวน ดอนยูรุอายีซุยุยอุโบเอดออมีรุกูอมุทาลิเยมันดลีมิวมันญะมาปราซาปฐมัตเตอุเต็งทูดอตัญญะทวนปามองมิวมิงจ่อมองญันเลนทูอุโบเอลากูมีตาซุรุมาธรรมบูซาลุดอมเวจ่เต็งงาเซลุรันเปียนဖြစ်ပါတယ်ခင်ဗျာ Yeah.
ရှေ့ရှေ့နည်းနည်းလေးနည်းနည်းလေး बोले नहीं नहीं सॉन्ग याले बन ဥပ္ပိုလ်ဤတော်အမိတို့ကိုဥထားလျက်တမိမမြင့်မြင့်အေးမဆန်းဆန်းအေးဥပ္ပိုလ်ဤလှကုန်မိသားစုအိတ်ချုံမျက်လေးယုံကြည်ကြအစ်မြင့်သေးကြတော်မှာဓမ္မပူဇာသိန်း20လူတန်းပေးရန်ဖြစ်ပါတယ်ခင်ဗျာ ကိုတီမောင်အေးမတန်တန်အေးတမီမဖြိုးတီတီအေးမေလိစတိုးမိသားစုမှာမိခင်ကြီးဒေါ်အမီအေး88နှစ်ပြည့်မွေးနေ့အမှတ်တရအဖြစ်ဓမ္မပူဇာလူတော်ငွေကျပ်9သိန်းလှူဒန်းပေးရန်ဖြစ်ပါတယ်ခင်ဗျာ ကိုယ်လွန်သူမိဘများဖြစ်ကြသောဥလှထွန်းဒေါ်ညိုနှင့်အကိုအမများအားရည်စူး၍သာသမီမြေတစုတို့မှဓမ္မပူဇာ30သိန်းထူထမ်းပေးရန်ဖြစ်ပါတယ်ခင်ဗျာ
Nape domi ba mya ko amu tha liye mandali myu o tan zo su ma e mon san tami ma e mya sui mi ta su lo ma pin gan ne dhamma buza lu do mwe che na tei lu ran pe yan phit par de khmyar ติมิตรอลากุเนสายีกริยามีตาสุมาธรรมบูชาหลุดออกมาแจ่เสเป้งหลุดได้เปียนဖြစ်ပါတယ်ခင်ဗျာ ဘောဘွားများအားအမှုထား၍ကိုထုံးဝင်းမလက်လက်ဝင်းတမီခင်ဝင်းဟန်တာမြင့်တန်းအောင်မိသားစုတို့ပါဆရာတော်ဖျားအားဖနက်လူတန်းပြန်ဖြစ်ပါတယ်ခင်ဗျာ ကောင်းမှုများကိုဦးသိန်းထွန်းမှကိုးစားလှူဒါန်းပေးရန်ဖြစ်ပါတယ်ခင်ဗျာ ကျေးဇူးရှင်ဆရာတော်ဘုရားယနေ့ညလှူဒါန်း